အားလုံးမင်္ဂလာပါ UK Manchester Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champions League တက်တီအားလုံးမင်္ဂလာပါ Manchester United အသင်းရဲ့နီးပြအသစ်ဖြစ်လာမယ် Ruben Amorim ကတော့အခု Nisrai အပီပေါ်လေးကျွန်တော် International Break မှာ United ကိုစပြီးတော့ gain ပြီးဆိုသူရဲ့နီးပြအဖွဲ့ဝင်တွေအားလုံး Man United ကိုလာမယ် Manchester United ကအခု Amorim နဲ့ပတ်သက်လို့ Transfer Window မှာအသုံးဆွဲသုံးခွင့်ပေးမယ်လို့ပြောထားပြီးသားဖြစ်တယ်ဆိုRuben Amorim တို့ Manchester United ကစောင့်ရသည့်ပြောင်းရွှေ့ဈေးကွက်ပေးမယ့်အချိန်မှာ Sporting Lisbon နဲ့ Amorim ကြားမှာ agreement တစ်ခုရှိခဲ့တယ်။အဲ့ဒါကဘာလဲဆိုတော့ဒီစောင့်ရသည့်ကာလမှာတော့ Sporting Lisbon ရဲ့ဘေးကစားသမားကိုမှ Manchester United အသင်းတို့က Amorim ကိုယူချိုးပန်းသွားမှာမဟုတ်ဘူးဆိုတဲ့အချက်ပဲ။အဲ့ဒါက gentleman agreement အဲ့ဒါနဲ့ဒါ Amorim ကလည်း agreement ရပြီးတော့ဒီစောင့်ရသည့်မှာManchester United ဘေးကစားသမားကမှသူတို့မဝယ်ဘူးလို့အတည်ပြုလိုက်တယ်။ဆိုတော့ဒီနေရာမှာ Manchester United ရဲ့ incoming ဖြစ်လာမယ်နီးပြ Ruben Amorim ကစောင့်ရသည်မှာ Victor Gyökeres တို့ now Marcus Edu အပါအဝင် Trincao တို့ now Quintas အပါအဝင် now Gonzalo Inacio တို့ Ousmane Diamandi တို့ဒီစားမတွေကိုသူမခေါ်ဘူးလေ။ဒါပေမဲ့သူဘာပြောလဲဆိုတော့ Mirror မှာလည်းဖော်ပြထားတယ်။တခြားလူပို့တွေမှာဖော်ပြချက်အရာဘာပြောလဲဆိုတော့ဆောင်ရတီမှာပဲကျွန်တော်မခေါ်တာဖြစ်ပြီးတော့နွေရတီမှာတော့ဘာမှပြောစရာမရှိဘူးနွေရတီမှာတော့ခေါ်ရင်ခေါ်မယ်ပြောချင်တာဆောင်ရတီတူတူခေါ်ဘူးโอเคငါ promise ပေးတယ်ငါဆောင်ရတီမှာမခေါ်ဘူးဒါပေမဲ့နွေရတီမှာတော့ခေါ်မယ်ဆိုတော့အဲ့ဒါကိုကြည့်ချင်ဖြစ် Victor Gyökeres ကသူ့ရဲ့ favorite player ဖြစ်တယ်ဆိုတော့ Gyökeres က United ကိုရောက်လာနိုင်လားအဲတစ်ဖက်မှာရောတခြားသောသူတွေတွေရှိတယ်ဆိုတော့တို့အခုလောလောဆယ်မှာ Lanny Euro ပြန်လာတော့မယ်နောက်တစ်ဖက်ကကျွန်တော်တို့အခုလက်ဒီ Maguire ကတော့ထားပါတော့ Maguire တို့လင်းတလောတို့ဒီတစ်ဖက်ကဂျူနီအီဗန်တို့ထားလိုက်ဒီတစ်ဖက်ကလင်းဒီယိုတို့ရဲ့ဒက်လစ်ရဲ့ပြီးတော့မှလီဆန်ဒိုမာတီနက်စ်ရဲ့၃ယောက်ရဲ့စန်နပတ်နဲ့မလုံလောက်နောက်ထပ်စန်နပတ်တစ်ယောက်တော့လိုအပ်တယ်အဲ့ဒီမှာသူကွင်းလေလိုချင်တယ်ဗောလေအခုလောလောဆယ်မှာမန်ချက်စတာယူနိုက်တက်ကအတွေ့အကြုံရှိတဲ့ဒန်နီလိုကိုလည်းလိုချင်တယ်ဆိုပြီးတော့အာမရိုကတတိနေတွက်တယ်ဒန်နီလိုကအခုလောလောဆယ်မှာမန်ချက်စတာစီးတောင်စိတ်ဝင်စားနေ34နှစ်ရှိတဲ့ဘရာဇီးလ်သင်းကောင်းဆောင်ကရန်တီကိုပါစာချုပ်တက်ကုန်ပြီဆိုအဲ့ဒန်နီလိုကိုအမရိုလိုချင်တယ်လို့တတိယမှာပေါ်ပြထားတယ်ဆိုတော့အခု Manchester United အသင်းကအခုလောလောဆယ်မှာ Ruben Amorim အတွက်စောင့်ရတီမှာကစားသမားတစ်ဖြည့်ပြီးမှဖြစ်ပြီးတော့ဒါသူဘယ်သူတွေခေါ်မလဲပေါ့လေအခု Sunderland ကလူငယ် Charlie Lee တယောက်သူကတော့ဗျာအခု Sunderland က Charlie Lee ဆိုတဲ့အခု Alphonso Davies ကိုသဘောကျတယ်ဘာလို့လဲဆိုတော့ Lucio နဲ့ Malaysia ရဲ့အခြေအနေကိုကောင်းကောင်းသိလို့သူကဘယ်တော့ခက်လို့ဘယ်တယောက်သူတို့လို့ဒါပေမဲ့ Davies ကတော့လာဖို့ခက်တယ် Real Madrid လာပါဆိုတာတသိန်းသိန်းဖြစ်ပြီဆိုတော့ Amorim ကအခုလောလောဆယ်မှာဒန်နီလိုကိုသဘောကျနေပြီမဲ့ဒီစောင့်ရတီမှာဝယ်ဘူးနွေရတီမှာတော့ Manchester United အတွက်ကစားမများစွာကိုစပြီးတော့သူဝယ်ယူဖို့ပြင်ဆင်မယ်လို့ဖော်ပြတယ်ဒီနေရာမှာကျွန်တော်တို့အခုလောလောဆယ်အနေထားရဘယ်လိုပြောမလဲဆိုတော့ Amorim ကအခု January ကာလမှာ33နှစ်အရွယ်ရှိတဲ့ MOT ကျွန်တော်ခုနပြောတဲ့ဒီ IOT တစ်ဖက်ကဒန်နီလိုအပါအဝင်တစ်ချိန်တည်းမှာပဲဒါ Ousmane Diamandi ဒီကစားမလေးတော်တော်လေးကောင်းတယ်အဲဒီကစားမကိုလည်းသဘောကျတယ်နောက် Manchester United ကဒါနောက်တစ်ယောက်ကတိုက်စစ်ပိုင်းမှာတကယ်လို့Victor Gyökeres ကပြိုင်ပတ်တည်များမယ်ဆိုတော့ Gyökeres လိုချင်တာက Paris Saint-Germain ကလည်းလိုချင်တယ် Bayern Munich ကလည်းလိုချင်တယ် Chelsea ကလည်းလိုချင်တယ် Arsenal ကလည်းလိုချင်တယ် Barcelona ကလည်းလိုချင်တယ်ဆိုတော့အသေးနေအများကြီးစုပြီးလိုရတဲ့ခါမှာသူတို့ခတ်တယ်ဆိုတော့သူတို့က second option တကူထားတာလေအဲ့ဒါဘာလဲဆိုတော့ Jonathan Davies ပြည်သစ် club Lille မှာကစားနေတဲ့ကနေဒါတိုက်ရှင်မှုလေး Jonathan Davies ကအသက်24နှစ်ပဲရှိတယ်အဲ့ကစားမကလည်း out of contract အခုလောလောဆယ်မှာဒီ Manchester United နီးပါ Amorim နဲ့ club ဘက်ကကြည့်နေတာ out of contract သားမတွေများတယ်ဆိုတော့ဒီ Jonathan Davies ကစာချုပ်တံတန်းကုန်မယ်ရာသီကုန်မှာ Lee Rice Sané လည်းစာချုပ်တံတန်းကုန်မယ် Leon Goretzka ကလည်းစာချုပ်တံတန်းကုန်မယ်အပြီးတော့မှအခုလက်ရှိမှာ Danny Lo လည်းစာချုပ်တံတန်းဆိုတော့ Sané လည်းသူလိုချင်နေဒါတောင်းပန်အတွက်သူတောင်းပန်သူအားမရဘူးလို့သူယုံကြည်တယ်ပြီးတော့ကွင်းလေက Goretzka Goretzka ကလည်းစာချုပ်တံတန်းကုန်ပြီဆိုတော့လာမယ့်နွေရာသီမတိုင်ခင်မှာ January ဆိုတော့ငွေသားတို့ပြောင်းရွှေ့ချေချို့ပေးရပါမယ် Manchester United ကစာနေရဲ့ Goretzka ရဲ့ Danilo ရဲ့ပြီးတော့မှ Jonathan Davies ရဲ့ဒီဟာတွေကအလွတ်ပြောင်းရွှေ့ချင်တဲ့ခေါ်ဖို့ပြင်ဆင်နေပြီးတော့စောင်းရာသီမှာသူကစားမတွေကိုမခေါ်ပေးမဲ့နွေရာသီမှာကြိုးပမ်းမယ်ဆိုပြီးတော့ဖော်ပြထားတာဖြစ်တယ် Goretzka United ကိုရောက်နိုင်လားဒါ Ousmane Diamandi တို့တစ်ဖက်က Gonzalo Inacio တို့ရောက်လားဘယ်လိုထင်ကြလဲကိုမမှာဝင်ရောက်မှတ်ချက်ပေးကြပါလို့ကြည့်ပါတယ်